Redmi Note 12 5G သူကအတန်မရတာเนาะ error လေဆိုင်သမားကလည်းသူကဒီဟာအပ်တဲ့လူကလည်းဟိုဖြစ်တယ်ပြင်ပြီးွားပြီးပြောတယ်เนาะမိုက်တွေပါရတယ်ဗျမိုက်တွေပါအဆင်ပြေတယ်အဲ့တော့ CPU လည်းကန်ပြီးွားပြီတဲ့အဲ့ဒါဆိုတော့ကျွန်တော်တို့ကပတ်လန်းလိုက်ရအောင်เนาะစစ်ပြီးတော့ audio မှာ PA ဘိုင်းမှာဖြစ်သလားPA ဘိုင်းမှာဖြစ်သလားကုတ်တဲ့ဘိုင်းမှာဖြစ်သလားလိုက်ကြည့်ရအောင်เนาะမလုပ်လည်းပြောင်းတော့မပြီးပါဘူးဒီမှာစပီကာဟိုရတယ်ကင်လာတော့တော်ကန်ပြီးွားပြီဒီဖုန်းမှာ audio ကုတ်တက်က WCD 9370ဖြစ်တယ်เนาะကျွန်တော်တို့သူအလုပ်လုပ်ဖို့တဲ့လိုအပ်တဲ့ထောက်ပံ့ခြင်းပံ့ပိုးခြင်းလမ်းကြောင်းတွေကိုကျွန်တော်တို့စပြီးဆက်ပါမယ်စပြားကရေနည်းနည်းထိထားပုံရပါတယ်တချို့ component တွေကမဲနေတာကိုတွေ့ရတယ်လမ်းကြောင်းတွေစစ်ပြီးနောက်တော့ကျွန်တော်ပြင်တဲ့ဘိုင်းကိုစပါပြီဒီနေရာမှာတစ်ဖက်မဲနေတဲ့ component တွေကိုကျွန်တော်အရင်ဆုံးဖြုတ်လဲလိုက်ပါတယ်အဲ့ဒီ resistor လေးကတော့ပြတ်နေတဲ့သဘောရှိပါတယ်เนาะရေဝင်ပြီးတော့သူကခုခံမှု resistant ပြတ်တယ်ဆိုတာတက် resistor ရဲ့resistor ရဲ့ပုံစံကိုကမကောင်းတော့ပဲပြတ်သွားတာပေါ့နော် capacitor ကိုလည်းကျွန်တော်တို့စားထိုးပေးပါမယ်ဘလန်းတောင့်တင်းမှုရှိအောင်ပေါ့နော် audio ကောက်တဲ့ IC ကိုလည်းကျွန်တော်တို့အသစ်လဲပါမယ်ဒါဆိုကျွန်တော်တို့ကုတ်တဲ့ IC လဲတယ်ပြီးတော့သူ့ပတ်လမ်းမှာပြတ်နေတဲ့ component တွေပေါ့နော်ကျွန်တော်ပြန်လဲပြီးရပါတော့ဆိုရင်ဒါဆိုအတန်ရပါတယ်အဓိကဒီမှာသူတို့က CPU ကင်ထားတာဗျအတန်မရလို့ပဲကင်ထားတာလားဒါမှမဟုတ်တခြား error တစ်ခုခုကြောင့်ပဲကင်ထားတာလားမသိဘူးပေါ့နော်CPU ကင်တဲ့နေရာမှာCPU လက်ကင်ပြီးအတန်မထွက်တော့ဘူးဆိုတော့ကျွန်တော်ကစစ်ကြတော့CPU ကင်ထားတဲ့နေရာမှာအပေါ်မှာကုတ်တဲ့ IC ရှိတယ်ဒါတော့ Gyro IC ပေါ့နော်ကုတ်တဲ့ IC ထိသွားတဲ့သဘောပေါ့နော်ထိသွားရဆိုတာအခုချိန်ကြောင့်ခဲကြွသွားတယ်ဖြစ်မယ်ပြီးတော့ရေဝင်ထားတယ်ဆက်ကလည်းလေရေဝင်တော့တချို့အစိတ်ပိုင်းလေးတွေက component လေးတွေပြတ်ချင်နေတာပေါ့ဒီဘက်တွေလည်းသူအကုန်ပြင်ထားပြီးသားပေါ့နော်ဒါဆိုအတန်အဆင်ပြေသွားပါပြီ